当時の会会社やりにしんで、ええやん、ええやん、ええ、どうあれ、ママいべべ、じゃのあれ、えんがだ親でいいせんど、ええと、どうせちゃいて親でいい、なぶなぶ、なぶそう。အဲ့တတမွာကစားမယ်ဆိုဖြစ်တာကငငယ်တုန်းကတည်းကဆိုတာဆိုတော့လေအော်အခုနေပြန်ပြီးတော့ဆိုရင်ဘယ်လိုနေမလဲလို့ကိုယ့်အကိုလည်းစမ်းသပ်ချင်တာပါပါတယ်တကယ်တော့တတမွာရှေ့မှာအများကြီးရှိသေးတယ်ဒါပေမဲ့လို့ဒီသင်းလေးရလေဟိုရှေ့ဆရာလည်းကောက်ပါတယ်အဲ့ဒီတော့ဆိုတဲ့ချိန်ကလည်းလေ73နှစ်လောက်ပဲရှိသေးတာဆိုတော့ဟောကလေးနဲ့လိုက်တဲ့သင်းလေးကိုကိုဆိုလိုက်တာလူတွေကကြိုက်သွားတယ်လို့ထင်ရတယ်အဲ့ဒါမလို့အမှတ်တရလေးပြန်ဆိုပြလိုက်တာပါရှင်ကတော်တော်ဟိုဒီခေတ်စကားနဲ့ပြောတော့တော်တော်ပေါက်တယ်လို့ပြောမှာပေါ့လေ။နောက်ပြီးတော့အချိန်ကလည်းပဲဟိုသွားကြိုက်တယ်နဲ့တူပါတယ်။ဂျိုရူးတွေပါကြီးကလည်းစပေါ်နေပြီအချိန်က။အဲ့ခါကျတော့ကိုကလည်းတက်တော့မသွားပြီးတော့တက်ကစားလိုက်တာပေါ့နော်။အဲ့လိုဆိုတော့အချိန်ကာလလည်းလည်းကြိုက်သွားတယ်ထင်ပါတယ်။အရွယ်ရဲ့အဲ့ဒီတုန်းကဟိုခေတ်စားတဲ့ဒီသိပ္ပံပညာကိစ္စတွေရဲ့ပေါင်းပြီးတော့အတန်လေးကလည်းနည်းနည်းသူကထူးခြားပါတယ်။ငကူမိုင်းဆိုခဲ့တယ်ဆိုတဲ့ချင်းကလေးကြတော့ဗမာသားနေများတာ哦။အဲ့ဗမာသားနေများတော့အဲ့ဗမာသားလေးတွေကလည်းသူတို့လည်းသူ့အလျောက်တော့ဟိုခစ်စားပါတယ်သဘောကျကြပါတယ်နောက်ဟိုဆွဲရတာတွေပါတဲ့ခါကျတော့ဗမာလူကောင်းကောင်းဆိုရတဲ့လို့လူသိပါတယ်သို့တော်လည်းပဲဒီတရမကစားမြော်တော့မျိုးမျိုးကြွကြွဟိုကလေးတိုင်းရလို့ဖြစ်သွားပါတယ်အဲ့လိုပေါ့ဝဲလုံးမယ်တဲ့ဆိုတော့ဖိတ်လို့ပါအဲ့ဖိတ်တော့ကျမရောက်လာပါတော့နော်ရောက်လာတဲ့ခါကျတော့ဒီမှာကြားဘူးတဲ့အတိုင်းပဲအမပြည်သူပြည်သားတွေတော်တော်များများရှိပါတယ်အဲ့ထဲမှာသူတို့ကကျမနဲ့တွေ့ပြောတာပေါ့လေကျွန်တော်တို့မြို့မှာမားတို့မြို့မှာဟိုလူကြီးသူမှလည်းထဲပါတယ်လာတော့လာခဲ့ရတာလေဒီတော်တွေကနေပြီးတော့ပေါ့နော်ပြင်ပင်ပမဖြတ်သန်းလာတော့ဘဝတွေလည်းကျန်းမာတယ်အဲ့တော့ကျွန်တော်တို့နိနာမှာအမျိုးလိုနေနေတဲ့အတော်တွေအမိတွေရွယ်တွေလာနေရင်ကျွန်တော်တို့ဝင်းသားမှာပဲဆိုတဲ့သဘောမျိုးနဲ့စကားတွေအများကြီးကြားခဲ့ရပါတယ်အဲ့တော့ကျမကဒီလိုတော်လို့နေရမျိုးလေးမှာအေးချမ်းချမ်းနဲ့လေးလေးလေးကောင်းကောင်းရှူလို့အော်ကိုပြီးသားစုတွေလိုနေနိုင်တဲ့ဗမာတွေလေးတွေလည်းပေါင်းလို့သူတို့လိုညီနာလည်းကိုကအကူညီပေးလို့သာသနာရေးဆိုလည်းသာသနာရေးမို့လူမှုရေးဆိုလည်းလူမှုရေးမို့ဝိုင်းလုပ်ပေးနိုင်တယ်လေအဲ့အတွက်ကျမဒီမှာလာနေတာပေါ့ဒါနနမင်းဒါသူ့ရလို့မလို့မောင်ဟင်းချက်မပါလို့လဲဆိုတော့အဲ့တော့ဒီဝိုင်းနေအဲ့လိုမျိုးဟိုဖြော်ပြရပြီဆိုတဲ့အခါကျတော့လေเนาะကေတာဝိုင်းနေဖြစ်လာတဲ့အတွက်ကြောင့်မလို့ဖယားရှိကူတခြင်းကဘယ်လိုလုပ်ရမှလုံးလုံးမမြင်တော့တာအဲ့ဒါမလို့ပျောက်သွားပြီလို့ဆိုပြောတာထုံးစံတိုင်းရှင်ကျမ BBS မှာလုတ်ခဲ့တာပဲမြမသားမှာကျမ16နှစ်ကြီးမြတ်အောင်တာဝန်ထမ်းခံမှုလားဆိုတော့သူတို့ရှိမှသူတို့ကလည်းကျမကိုတွေ့ကျင်တာပေါ့နော်ကျမအဲ့ဒါနဲ့ BBC ကိုသွားလှည့်ပါတယ်ရှင်အဲ့ရနေပြန်လာပြီးတဲ့အခါနေက6လလောက်ကြာတဲ့အခါကျတော့အဲ့ဒီမကြီးကြီးမီကအလုပ်ကထွက်သွားတယ်ပြီးတော့အခုလောလောဆယ်တာဝန်ယူနေတဲ့ဒေါ်တင်စားဆွေကတာဝန်ယူတဲ့အချိန်ရောက်လာပါတယ်အဲရောက်လာတဲ့ခါကျတော့မဆွေကကျမစီကိုဟိုဆက်သလုပ်ပါတယ်မာကြီးတကယ်လို့များပေါ့နော်ဟို BBC အတွက်အစီအစဉ်တစ်ခုလောက်ပေးနိုင်လို့ရှိလို့ရှိလို့ရှိရင်ကျမတို့မှာနေရာတစ်ခုရှိပါတယ်အဲ့ဒါကတော့ Classes Music ဆိုတဲ့နေရာတစ်ခုပါလို့သူပြောပါတယ်အဲ့ဒါနဲ့ပဲကျမကအာကျမဒီအတန်လွှင့်ရုံလုံငန်းကိစ္စကတော့ကို့မှာအများကြီးပဲဘ ഹു ပ္ပတာတွေရှိခဲ့တာပဲလုပ်ပေးနိုင်ပါတယ်လို့ပြောလိုက်ပါတယ်ရေးရဘေးမတည်ငါပစတဲ့တဲ့ငါလာရလို့ပြောခဲ့တော့ကိုတို့ဝဲစားနေရဆရာတွေကပဇက်နဲ့တင်နေတာ။ငါလည်းပဇက်ကလိုက်တော့မယ်။လိုက်ရှာအကွက်။ဆိုတော့ရှာတီးတာ။ဒီကတည်းကပဇက်ကပဲလုပ်ဝေးနေတာ။ချမဒီနိုင်ငံကိုရောက်လာတော့ဆိုရတယ်မဟုတ်တော့ပါဘူး။တချင်းတွေပါတယ်တင်နေတဲ့လူတွေပါတယ်ဆိုတော့ကျမတင်ပေးတာပေါ့နော်။အဲ့ဒါကတော့ရောက်တဲ့နေရာတိုင်းမှာကျမအချိန်ပေးနိုင်ရင်သူတို့ကလည်းလူစုထားနိုင်တယ်ဆိုလို့ရှိရင်ကျမတင်ပေးပါရစေ။အဲ့တော့ဘယ်လိုခေါ်မလဲ။နည်းနည်းသူမှငကူရတဲ့ကဝါသနာပါပြီးတော့အရင်ချင်းအတော်တန်ရှိတဲ့ကလေးတွေကတော့ပို့ပြီးတော့ရသွားမှာပေါ့လေဝေးတိန်လေးရရဲ့လက်ဆန်းခေါ်
ီးတောင်ကတဝက်ပဲမြင်ရတော့ဒါကြွေတာဟိုလာပါဦးဒီနားတိုင်းဘူကောင်းတယ်ဒီမှာဟိုဘော်ရတွေကဘာတွေကငါသားငါငါငါသားတွေရိုက်ပါဩဟိုလေဘာလဲဩဒီစိတ်ချရလေအဲ့လိုရလို့ဘယ်လိုရောက်လာအဲ့လားစေးလောက်ရှိပြီအော်တမိလားရောက်တော့အတန်ထိတ်နေလားလားအော်တခြားတော့မတန်းကြောက်မယ်အော်ကြားတော့လေမလုပ်ပါနဲ့မလုပ်ပါနဲ့ဒီပါနဲ့ဒီပေါင်းလေးမပြီးလားပဲဖြစ်မလဲမာရှိနေတဲ့မိတ်ဆွေတွေကတချို့လဲဒီလိုမျိုးချမ်းချမ်းသာသာအေးချမ်းချမ်းနဲ့နေနိုင်တဲ့တွေ့တော့ဝင်းသာစရာကောင်းပါကိုတက်ပြီမှလဲဒီလိုအလှပနေရတယ်အများကြီးပဲကိုပြည်သူပြည်သားတွေရတာခံပြီးစိတ်နှလုံးချမ်းသာတာနဲ့နေရရင်ဘယ်တော့ကောင်းမလဲလို့သတိရပါတယ်San Francisco မှာဂျွန်လာတိုင်းမှာတော့ဥစေတောင်ပွဲကိုသွားပြီးကူလိုက်တာပေါ့နော်အဲ့ဒီမှာအဲ့လမ်းမင်းသားကြီးနေခွေရင်းဆိုတော့ကျမဆိုခဲ့တဲ့တီးတူဖော်ကြီးကိုအလွတ်ဆိုခဲ့တဲ့အပြင်အခုစေတောင်ကရှည်ပြီးတော့တခြင်းငါးပုတ်တော်ဆိုခိုင်းတယ်ရှည်ပြီးတော့ဆိုတာတော့ကျမပင်မနေတဲ့ဟာကို तू သူသိရသားနဲ့ဟိုဘလောက်ကျမလုံနိုင်ပါသေးတယ်ဆိုတာလေးကို तू ကြွားခြင်းဟန်တူပါတယ်แกเนี่ยซูနိုင်มาเลยฮะဆိုပြီးမြောက်ဝေးတော့လေကျမတော့ဆိုးလိုက်တာပေါ့တချင်းငါဘုတ်ဆိုခဲ့တယ်ဆူမကောင်းနေတော့မလို့ပေါ့မီးတို့အမမီးမောင်မဲဟုတ်ပါ Yes မောင်ဟုတ်ကဲ့ကျော်မဲငါပြိဿအတွက်ကငါဆူပင်းနိုင်သေးတယ်ဖြော်ပြီးပင်းနိုင်သေးတယ်ဆိုပြီးတော့ဝင်းတာတာပေါ့နော်အဲ့တော့တက်တက်မှာကစားမယ်ကြီးကအခုတည်းထိကျမဟာတက်တက်မှာကစားနေတော့မှာပဲလို့ဒါပေမဲ့ငငယ်နဲ့အခုနဲ့ကတော့ကွာလားမကွာလားပြိဿတို့ကစောက်ပြီးတော့နည်းနည်းကြည့်ပေးလိုက်ရင်ဘိုးမကောင်းလားရှင်နော်ကျမဘယ်လိုဆိုခဲ့လဲဆိုတာသိရတာပေါ့နော်တက်တက်မှာကစားမယ်ကစားရအောင်ပဲ